ကျိတ်တဲ့ရေးစားတော့မှသူနဲ့မတည့်လို့ဖြတ်ပါဆိုတော့ကျွန်တော်ဖြတ်ပေးယူသွားတယ်အဆင်ပေါ့နော်အဲ့လိုအရင်ပူကြရတယ်ကျွန်တော်ညီမလောလောဆယ်မှာတော့ကျွန်တော်ညီမလေးကကျွန်တော်ကိုကူညီထောက်ပံ့နေတယ်ပေါ့နော်ကူညီထောက်ပံ့နေတယ်အဲ့တော့အဲ့ဒီဟာလေးနဲ့ပဲကျွန်တော်ကဖြစ်နေရတော့အဲ့တော့အပြင်ကဘာမှလည်းအလိုမတုံးနိုင်ဘူးဖြုံနိုင်မှာပေါ့အခုချိန်မှာကျွန်တော်အိမ်ကအလုပ်သမားကြီးအဆန်တော့ကျွန်တော်ဟဲ့နင်းပိုးပြီးကက်စီနဲလာပြီဆိုပြနေအဖိုးကြီးဖြစ်နေပြီဆိုပြတော့ကျွန်တော်ပြောတယ်အဆင်ဒီကက်စီနဲနေတယ်အလျာပြောရမယ်ဆိုကျွန်တော်တော်တော်လေးကိုငယ်လေးကတည်းကဟိုပူကြခဲ့တာတကယ်တော့အမျိုးစုံပူကြတယ်ကျွန်တော်တောက်တဲ့အေးသူယူတောက်တယ်ပြီးရင်အသူဝင်ပြေဘူးပြီးတချို့အရာဆိုရင်ကျွန်တော်ချမ်းသာတယ်သူစားပလိုက်တယ်အဲ့လိုမျိုးတွေပေါ့နော်အဲ့လိုမျိုးတော့ပြီးတော့နောက်ဆုံးကျွန်တော်ကြိုက်တဲ့ရီးစားတော့မှသူနဲ့မတည့်လို့ဖြတ်ပါဆိုတော့ကျွန်တော်ဖြတ်ပေးယူသွားတယ်အဆင်ပေါ့နော်အဲ့လိုအရင်ပူကြတယ်ကျွန်တော်ညီမဆိုတော့အဲ့လိုဟိုဖြစ်တဲ့ညီမလေးကတစ်ချိန်မှာတော့ငါ့ကိုကျေးဇူးတော်တိတက်သားပဲဆိုတဲ့အတွေ့အကြုံကျွန်တော်မရှိခဲ့ပါဘူးကျွန်တော်သူ့ကိုကြောင်းနေပါလေထားပေးရလို့ဟာဖြစ်ပေးတယ်အများကြီးပေါ့နော်သူ့သူအမေရိကန်သွားနိုင်အောင်ဒီကနေပဲကျွန်တော်လင်းနဲ့မဝယ်ပေးဘူးအဲ့လိုအဲ့အားကျွန်တော်လုပ်ပေးခဲ့တာပါနော်လုပ်ပေးခဲ့ပြီးတော့ကျွန်တော်ဟိုပြန်ကြည့်မှာပဲဆိုတဲ့စိတ်မျိုးကျွန်တော်မရှိဘူးဒါပေမဲ့ကျွန်တော်စပြီးတော့ဒီအထဲစားရောက်ကလေးကညီမလေးကကျွန်တော်တော့ရောက်ပြီးကူညီပေးတာနောက်ဆုံးအခုဒီပြင်ဖြစ်ဖြစ်ထွက်လာပြီးတော့ရောက်သွားဖြစ်တဲ့ဒီပြင်ပြီးတော့ညီမလေးကိုလည်းကျွန်တော်အတွေ့ရတော့ဩဘာဖြစ်လဲအကိုကြီးကိုဒီလိုဘာဖြစ်တဲ့အတွက်သူလဲကျမချမ်းသာပါစေလို့ကျွန်တော်ဒီကနေ့တစ်ဆင့်ဆုတောင်းခြင်းနေပေါ့နော်ဟုတ်ကဲ့တရားလွန်ရစီနေဆိုမဲ့ညီမလေးအနှစ်တရာတော့ခုနကပြောသလိုပဲကျွန်တော်အတွက်က expectation ညီမလေးပေါ့ဘာအဲ့လိုမျိုးမထားဘူးနောက်တစ်ခုကကျွန်တော်ဟိုငငယ်လေးခဲ့ရဆိုလို့ရှိရင်လေအဲ့လိုညီမလေးပေါ့ကျွန်တော်လဲသူလဲကျွန်တော်ပေါ့ဆိုလို့ကျွန်တော်လဲသူ့ပေါ့ဆိုခဲ့တာလေးရှိတယ်ရှိခဲ့တာကျွန်တော်အခုအချိန်မှာအဲ့ဒါလေးကိုပြန်ပြီးတတိယပြီးတော့ပူဆွေးလုံးနေရလေးတွေပဲရှိတယ်ပေါ့နော်အခုလုံးဒီတိတော့ကျွန်တော်မပြောတော့ပါဘူးညီမလေးတို့တော့ကျွန်တော်တတိယနဲ့ဒါတော့ကိုညီမပါပဲဗျာအဆိုပြန်ခုလိုမျိုးကိုဒုက္ခရောက်နေချိန်မှာကိုကိုအကူညီပါဖြစ်နေတဲ့ခါကျတော့တစ်ချိန်လုံးဒီဟာသုံးလိုက်အောင်ကျွန်တော်ပတ်စံအောင်ကျွန်တော်ပတ်စံနဲ့ဆက်ပြီးတော့ကျွန်တော်ပို့ပြီးတော့ချစ်ကုတ်ပြီးတော့ပို့ပြီးတော့တက်နိုင်တော့ပတ်စံအောင်ပို့ပြီးတော့ဖြစ်မိတယ်အဲ့တော့ကျွန်တော်အရင်ကတငွေချင်းတွေရှားတယ်မှာနာမည်ကြီးတယ်ဗျာကက်စီနဲ့ရဆိုပြီးတော့အဲ့တော့အခုချိန်မှာကျွန်တော်အိမ်ကအလုပ်သမားကြီးအဆန်တော့ကျွန်တော်ဟဲ့နင်းပိုးပြီးကက်စီနဲလာပြီဆိုပြီးနေအဖိုးကြီးဖြစ်နေပြီဆိုပြီးတော့ကျွန်တော်ပြောရဲအဆင်ဒီကက်စီနဲနေတယ်ပေါ့အဲ့ဒါကတော့ဟိုတခြားအကြောင်းမဟုတ်ပါဘူးကိုညီမပတ်စံကိုကသုံးရတဲ့ခါကျတော့ညီမလေးကလည်းသူ့ရဲ့ချွေးနေတာဗျာအဲ့ဒါကိုသူအကူညီရင်တော့သူကဖြစ်လေဆိုမှအဲ့တော့ကျွန်တော်ကလည်းအလားတက်ရှောက်ပြီးသုံးဖြုံးတာကျွန်တော်မဖြစ်ချင်တဲ့ခါကျတော့ဒီချိန်မှာကျွန်တော်အရင်သတိထားပြီးတော့ကျွန်တော်ဖြစ်တယ်အဲ့တော့အခုအချိန်မှာကျွန်တော်အိမ်ကအလုပ်သမားကြီးများကြည့်နေခဲ့လို့ရှိရင်ကျွန်တော်ခွင့်လို့ပေးပါလားလို့ဟုတ်တယ်ခင်ဗျာဟုတ်တယ်ဟုတ်တယ်ဘလောက်လောက်ခုလဲလာအဲ့ဒါတော့မပြောတော့ပါဘူးပြောလိုက်ချင်းနေရများတယ်လေဖြစ်နေပါအောင်မကျွန်တော်မပြောတော့ပါဟုတ်ကဲ့ဟုတ်အခုကအဲ့လိုအရင်ကတည်းကအခုကကက်စီနိုလို့ပြောမှာဒါတငယ်ချင်းတွေအခုတငယ်ချင်းတွေဈာမှာကြာတာအခုကလည်းလက်ဖွာလို့လဲကြာတယ်တငယ်ချင်းတွေနဲ့ပတ်သက်လို့အဲ့ဒါဟုတ်တယ်အဲ့ဒါလက်ဖွာလေဆိုတာအရင်ကိုပတ်စံကိုသုံးတော့လက်ဖွာတာပေါ့နော်ကိုပတ်စံရှိသွားတာပေါ့အခုပြညာလို့လေတောက်ချောက်ဟုတ်တယ်အဲ့လိုပတ်စံဟိုရှင်ပေါ်တဲ့ချိန်မှာတော့ဖွာတာအခုမပေါ်တဲ့ချိန်မှာမဖွာနိုင်တော့နောက်တစ်ခါခုနပြောရလဲမှန်ပါတယ်တငယ်ချင်းပေါ်လို့ကျွန်တော်တော်တော်လေးမတော့ကြဘူးကြာတငယ်ချင်းပေါ်မှာဆိုကျွန်တော်အမြဲတမ်းလှုပ်ပေးခြင်းစိတ်ရှိတယ်အမြဲတမ်းဟိုသူတို့လိုအပ်တာကျွန်တော်ဖြည်းဖြည်းပေးခြင်းစိတ်ရှိတယ်ပေါ့အခုကတော့လောဆယ်မှာအဲ့လိုစိတ်ရှိနေအောင်မမလုပ်ပေးနိုင်တဲ့အနေအထားဖြစ်နေတယ်သူတို့ကတော့ကိုယ်ပြန်လုပ်ပေးရမယ်ဆိုတော့အနေအထားဖြစ်နေတဲ့အခါကျတော့ကျွန်တော်ဘာမှမဖြစ်တော့အဲ့ကြောင့်တငယ်ချင်းတွေတော့ကျွန်တော်မတွေ့ဖြစ်ပါဘူးဟုတ်ကဲ့လောလောဆယ်မှာတော့ကျွန်တော်ညီမလေးကကျွန်တော်ကိုကူညီထောက်ပံ့နေတယ်ပေါ့နော်ကူညီထောက်ပံ့နေတယ်အဲ့တော့အဲ့ဒီဟာလေးနဲ့ပဲကျွန်တော်ကဖြစ်နေရတော့အဲ့တော့အပြင်ဘာမှလည်းအလိုမတုံးနိုင်ဘူးဖြုံးနိုင်မှာပြုံးလည်းမတုံးပါဘူးဟိုတုံးမှုအမောင့်လည်းမရှိဘူးပြောရရင်တော့လေအဲ့တော့ဒါမဲ့ဟိုလုပ်ငန်းတစ်ခုအခုလိုမျိုးပေါ့နော်အဲ့လိုတစ်ခုပေါ့လုပ်ဖြစ်ရင်လည်းအဆင်ပြေသွားရင်တော့ပြေသလိုပေါ့ဒါမှလည်းဒါကလည်းပြောရမယ်ဆိုခုနပြောသလိုပဲသူကဟိုလောလောဆယ်အထိမှာတော့ကိုရုံးကန်နေရသေးပဲပြီးတော့အရန်ကြံတဲ့စီးပွားရေးတော့မဟုတ်ဘူးတော့အလုပ်ပိုရှုပ်ပြီးတော့ဘာမှကိုလက်ထဲမှာမကြံခဲ့တဲ့အလုပ်မျိုးတော့ဖြစ်နေပေမဲ့ကျွန်တော်ကလောလောဆယ်မှာပျော့တယ်ဒါဆိုတော့ကျွန်တော်ပြည်သက်တွေနဲ့ကျွန်တော်တွေ့ရတယ်အခုလိုမျိုးပေါ့နော်ညီမလေးနဲ့ကျွန်တော်တွေ့ရတယ်ပြီးတော့ကျွန်တော်သူတို့ရဲ့ PD ကိုမြင်ရတဲ့အခါမှာကျွန်တော်ပြန်ဝမ်းသာတယ်။အိမ်ထဲမှာအောင်းနေပြီးတော့ကျွန်တော်ဘူးနေမဲ့အစားတော်လို့ကျွန်တော်တွေ့ရတယ်ကျွန်တော်တို့အလုပ်တစ်ခုရတယ်။အဲ့လိုအပိပြည့်တဲ့အလုံးနဲ့ကျွန်တော်ကျေးဇူးတင်တယ်။